ရားသခင်ကစကားပြောသလားဖះကဘယ်လိုစကားပြောတယ်လဲတချို့သောသူတွေအတွက်ဒီမေကွန်းကရှုပ်ထွေးစရာတွေရှိပါတယ်တချို့သူတွေအတွက်လက်ခံဖို့ခက်ပါတယ်ဖះသခင်ကဘယ်လိုစကားပြောတာလဲဖះစကားပြောတာကဘယ်လိုလဲတချို့သောသူတွေကဖះခင်ကကိုစကားပြောတယ်လို့ပြောတဲ့အခါကျရင်ယုံကြည်ဖို့ခက်တဲ့သူတွေအများကြီးရှိပါတယ်ဒါကြောင့်မလို့ဖះသခင်ကစကားပြောသလားဖះသခင်သည်နဝိညာဉ်ဖះဖြစ်ပါတယ်အသက်ရှင်သောဖះဖြစ်ပါတယ်ဖះသခင်သည်စကားပြောတဲ့ဖះဖြစ်ပါတယ်ဒါဆိုရင်ဖះကဘယ်လိုစကားပြောလဲဆိုတော့တချို့သောသူတွေအတွက်ဖះသခင်စကားပြောတယ်လို့ပြောတဲ့အခါမှာနားထဲကနေအတန်တစ်ခုနေနေများကြားရမလားတချို့သူတွေကြားမကြားဘူးတော့ဖះစကားပြောတယ်လို့ပြောရင်လည်းလက်ခံဖို့ခက်တဲ့သူတွေလည်းရှိပါလိမ့်မယ်ဖះသခင်သည်စကားပြောတဲ့ဖះဖြစ်ပါတယ်ဖះသခင်ကနီလန်းမျိုးစုံနဲ့စကားပြောနိုင်ပါတယ်ဒါပေမဲ့တတိထားရမှာကျွန်တော်တို့ရဲ့ခံစားချက်ကျွန်တော်တို့ရဲ့အတွေ့နဲ့ဖះသခင်စကားပြောနေတယ်လို့တသမတ်တည်းမှတ်ယူလို့လည်းမရပါဘူးကျွန်တော်တို့က emotion ရှိတဲ့လူတွေဖြစ်တဲ့ခံစားချက်နဲ့အထင်နဲ့သွားတတ်တဲ့သူဖြစ်ပါတယ်။ဒါကြောင့်မလို့ဘုရားသခင်စကားပြောတယ်ဆိုတာကိုကျွန်တော်တို့ရဲ့ခံစားချက်ကျွန်တော်တို့ရဲ့အတွေးအထင်နဲ့ကျွန်တော်တို့သုံးသပ်လို့သတ်မှတ်လို့လည်းမရပါဘူး။ဘုရားသခင်ကကျွန်တော်တို့ကိုစကားပြောတဲ့အခါမှာသူ့ရဲ့နှုတ်ကပတ်တော်ပေးထားပါတယ်။ဘုရားစကားတန်ကိုကြားချင်တယ်ဆိုရင်ဘုရားရဲ့နှုတ်ကပတ်တော်ကိုဖွင့်ပြီးတော့မှဘုရားသခင်ကျွန်တော်တို့ကိုဘာပြောနေလဲဆိုတာကိုသိခွင့်ရပါတယ်။နှုတ်ကပတ်တော်ထဲမှာပေါ်ပြထားတဲ့အရာတွေအားလုံးကဘုရားသခင်ကျွန်တော်တို့ကိုစကားပြောနေတဲ့အရာတွေဖြစ်ပါတယ်။ဒီနှုတ်ကပတ်တော်တွေအားလုံးကဘုရားသခင်မုတ်သွင်းထားတဲ့ဘုရားသခင်ရဲ့စကားတွေဖြစ်ပါတယ်။နှုတ်ကပတ်တော်ကိုကြည့်လိုက်တဲ့အခါမှာဘုရားသခင်ကျွန်တော်တို့ကိုစကားပြောတယ်၊တတိပေးတယ်၊အားပေးတယ်၊သွန်သင်တယ်၊မကြိုက်တာပြောတယ်၊သူလှုပ်စေခြင်းတဲ့ဟာကိုပြောနေတယ်။ဒီနှုတ်ကပတ်တော်အားဖြင့်ဘုရားရဲ့အတန်ကိုကြားခွင့်ရပါတယ်။ဒါကြောင့်မလို့ဘုရားသခင်စကားမပြောဘူးလို့ကျွန်တော်တို့အလိုကြီးမျက်လုံးစုံမိတ်ပြီးပြောလို့မရပါဘူးဘုရားသခင်ကသူ့ရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ကိုစကားပြောပါတယ်ကျွန်တော်နှုတ်ကပတ်တော်ကိုမဖတ်ဘူးစိတ်ဝင်စားဘူးတခြားသောအရာတွေကိုပဲကျွန်တော်တို့စိတ်ဝင်စားမယ်ဆိုတော့ဘုရားသခင်စကားပြောတာကိုကျွန်တော်တို့ကြားနိုင်မှာမဟုတ်ပါဘူးဒါပေမဲ့နှုတ်ကပတ်တော်နဲ့မွေးလျော်ပြီးတော့မှနှုတ်ကပတ်တော်ကိုစစ်စစ်ကြည့်ပြီးဆာငတ်တဲ့သူအဖို့နေ့တိုင်းအချိန်နဲ့ဘုရားသခင်ကသူ့ရဲ့နှုတ်ကပတ်တော်နဲ့စကားပြောနေတာဖြစ်ပါတယ်ဒါကြောင့်မလို့သင်ဘုရားသခင်ရဲ့အတန်ကိုကြားချင်တယ်ဆိုရင်နှုတ်ကပတ်တော်ကိုကြည့်ပါနှလုံးသားတကားဖွင့်ထားပါဘုရားသခင်ကသူ့ရဲ့အသက်ရှင်တဲ့နှုတ်ကပတ်တော်အားဖြင့်တန်ရှင်းသောဝိညာဉ်တော်အားဖြင့်ကျွန်တော်တို့ကိုစကားပြောတာဖြစ်ပါတယ်။ပြီးတဲ့အခါမှာကျွန်တော်တို့ဖန်ဆင်းခြင်းတွေကိုကြည့်ပြီးတော့မှဖန်ဆင်းထားတဲ့ဘုရားရဲ့လက်ရာတော်တွေကလည်းဘုရားကျွန်တော်တို့ကိုစကားပြောပါတယ်။ကျွန်တော်တို့ဝိညာဉ်မှာဘုရားသခင်ကိုဆာငတ်ပြီးဘုရားနဲ့အမြဲတမ်းမိတ္တာရရှိနေတဲ့သူဖို့မြင်ရတဲ့အရာနဲ့ဘုရားသခင်ကျွန်တော်တို့ကိုစကားပြောပါတယ်။ဝိညာဉ်ထဲကနေစကားပြောပါတယ်။အပင်လေးတစ်ပင်ကနေလည်းဘုရားသခင်စကားပြောတယ်။ငှက်ကလေးတစ်ကောင်ကနေလည်းဘုရားသခင်စကားပြောပါတယ်။အဲ့ဒီသဘောတဘာဝတွေအားလုံးဖခင်နဲ့သားသမီးကြားမိဘနဲ့သားသမီးကြားမှာရှိတဲ့အဲ့ဒီ relationship တွေအားလုံးကဖခင်သခင်ကျွန်တော်တို့ကိုစကားပြောနေလို့ရပါတယ်ဖခင်ရဲ့အတန်ကိုဆာငတ်တော်စိတ်နဲ့နားဆွင့်တတ်ဖို့လိုတာဖြစ်ပါတယ်ပြီးတော့တရားဟောချက်နားထောင်ရင်းနဲ့လည်းဖခင်သခင်ကျွန်တော်တို့ကိုစကားပြောလို့ရတယ်တသက်ခံချက်တစ်ခုနားထောင်ရင်းနဲ့လည်းဖခင်သခင်ကျွန်တော်တို့ကိုစကားပြောလို့ရတယ်တခြင်းလေးတစ်ပုဒ်နားထောင်ရင်းနဲ့လည်းဖခင်သခင်စကားပြောလို့ရတယ်တယောက်နဲ့တယောက်စကားပြောနေရင်းနဲ့လည်းဖခင်ကဝိညာဉ်ကနေကျွန်တော်တို့ကိုတုံသင်ပြီးစကားပြောနေတဲ့အရာတွေအများကြီးရှိပါတယ်။ဒါကြောင့်မလို့ဖခင်စကားကြားတတ်ဖို့ကကြတော့ကျွန်တော်တို့ဝိညာဉ်ထဲမှာဖခင်အတန်ကိုဆာငတ်ခြင်းနဲ့နားဆွင့်တတ်ဖို့ပဲလိုတာဖြစ်ပါတယ်။ကျွန်တော်တို့ကဖခင်စကားထဲလောကအရာလောကအတန်ကိုပို့ပြီးတော့မှစိတ်ဝင်စားတတ်ပါတယ်။အခုကျွန်တော်တို့သုံးနေတဲ့ social media တွေကျွန်တော်တို့ကြားနေရတဲ့စကားတွေကျွန်တော်တို့ဖတ်နေတဲ့အရာတွေကအဲ့ဒါလောကကနေလာတဲ့အတန်တွေဖြစ်ပါတယ်။ဆိုတော့အဲ့ဒီအတန်တွေကိုကျွန်တော်တို့ကြားတတ်ပြီးတော့မှဖခင်ရဲ့အတန်ကိုမကြားတတ်ဘူးဆိုရင်ဒါသိကြတယ်ကျွန်တော်တို့ဖခင်ရဲ့စကားကိုကျွန်တော်တို့စိတ်ဝင်စားလို့ဖြစ်ပါတယ်ဖခင်သခင်စကားပြောလားလို့မေးရင်ကျွန်တော်တို့ကိုအမြဲတမ်းစကားပြောခြင်းနဲ့ဖခင်ဖြစ်တယ်စကားပြောနေတဲ့ဖခင်ဖြစ်ပါတယ်ကျွန်တော်တို့ဘက်ကဝိညာဉ်နားဆွင့်ပြီးတော့မှဖခင်ရဲ့အတန်ကိုဆာငတ်တော်စိတ်နဲ့နားထောင်တတ်ဖို့လိုတာဖြစ်ပါတယ်နှုတ်ကပတ်တော်ဖတ်မယ်မြင်ရတဲ့အရာတွေအပြင်ဖခင်သခင်စကားပြောနိုင်တယ်တရားဟောချက်တွေတက်တဲ့ခံချက်တွေတခြင်းတွေအဖြစ်ဘုရားသခင်စကားပြောနေပါတယ်။နားရှိသောသူညီတွေကကြားပါစေလို့နှုတ်ကပတ်တော်ကပြောတာကဝိညာဉ်အရာကိုဘုရားသခင်ပြောနေတယ်။ဝိညာဉ်နဲ့ကအတန်နဲ့ဘုရားသခင်စကားပြောပါတယ်။တစ်ခါတလေမှအံ့ဩစရာကောင်းတာလိုအပ်ရင်လိုအပ်တယ်လို့ဘုရားသခင်ကကျွန်တော်တို့နားထဲကနေအဲ့ဒီ whisper လို့ပြောတဲ့တိုးညင်းသောအတန်လေးနဲ့လည်းစကားပြောတတ်ပါတယ်။ဒီအရာနဲ့ပတ်သက်ပြီးတွေးကြုံခံစားမှုတဲ့သူတွေအများကြီးရှိပါတယ်ကျွန်တော်ကိုယ်တိုင်လည်းနားထဲကတိုးရင်းတဲ့အတန်ကြားခဲ့ရမှုပါတယ်အဲ့ဒီအတန်က
ပန်းဝချင်းကကြားတဲ့အတန်နဲ့လည်းမဟုတ်ဘူးတယောက်ယောက်စကားပြောတဲ့အတန်နဲ့လည်းမဟုတ်ဘယ်သူမှလည်းမရှိမနေဘူးဘယ်သူမှလည်းပြောနေတာမဟုတ်ဒါပေမဲ့ဝိညာဉ်တွေကနေပြီးတော့မှအဲ့ဒီအတန်ကိုကြားခွင့်ရတာဖြစ်ပါတယ်ဒါကြောင့်မလို့ဖခင်ရဲ့အတန်ကိုကြားတတ်ဖို့အတွက်ကျွန်တော်တို့တွေကဝိညာဉ်ရမှာဖခင်နဲ့အမြဲတမ်းမိတ္တာရနဲ့ယဉ်နီးမှုကိုတည်ဆောက်ထားတဲ့သူဖြစ်ဖို့အရေးကြီးပါတယ်ဖခင်နဲ့ကျွန်တော်တို့ relationship မတည်ဆောက်ထားဘူးဆိုရင်တခြားသောအတန်တွေနဲ့ကျွန်တော်တို့ကြားတတ်ပါတယ်ဝိညာဉ်စုံနှက်ဆိုရဲ့အတန်တွေလည်းအချိန်မရွေးလာနိုင်ပါတယ်ကျွန်တော်တို့အားနေတဲ့အချိန်ကျွန်တော်တို့ဇဝေဇဝါနဲ့ကျွန်တော်တို့ emotional အရန်ဖြစ်နေတဲ့အချိန်ခံစားချက်အရန်ဖြစ်နေတဲ့အချိန်မှာမဟုတ်တဲ့အတွေးခေါ်တဲ့မာယွင်းတဲ့အတန်တွေကြားတတ်ပါတယ်အဲ့ဒီခါကျရင်ဘုရားသခင်ငါ့ကိုပြောနေတယ်ထင်တယ်လို့သွားပြီးတော့မှတလွဲမခံယူမိဖို့အရေးကြီးပါတယ်အတန်တစ်ခုခုကြားပြီးတင်းစိတ်ထဲမှာတစ်ခုခုထင်နေပြီးတင်းရဲ့ဝိညာဉ်ထဲမှာတစ်ခုခံစားရပြီးဆိုရင်တေချာချင်းရင်နှုတ်ကပတ်တော်ကိုပြန်ပြီးတော့မှလမ်းကြည့်ပါဆုတောင်းပါဘုရားသခင်ကိုမိပါကိုတော်သားကိုပြောနေတာလားသမီးကိုပြောနေတာလား confirmation ယူပါတစ်ချိန်ထက်မက confirmation ယူပါတင်ဆုံးဖြတ်ချက်တစ်ခုခုချဖို့အတွက်ဖခင်ရဲ့အတန်ကိုတင်ကြားဖို့အတွက်စောင့်နေတယ်ဆိုရင် confirmation ယူပါတီးကြတဲ့တစ်ချိန်ထက်မကနှုတ်ကပတ်တော်ရဲ့အဖြစ်ဖခင်အတည်ပြုနိုင်တယ်တရားဟောခြင်းအဖြစ်ထက်ကအတည်ပြုနိုင်တယ်တရားရောက်ရဲ့စကားစီကနေပြီးတော့မှလည်းအတည်ပြုခြင်းခံရတယ်ဆိုရင်တေချာတယ်ဘုရားခင်ကျွန်တော်တို့စကားပြောနေပြီတတိပေနိုးစော်နေပြီတိုက်တွန်းနေပြီဘုရားခင်ကျွန်တော်တို့ခွန်အားပေးနှစ်သိမ့်ပေးနေပြီဆိုတာကိုသိရတာဖြစ်ပါတယ်ဒါကြောင့်မလို့ဘုရားကလုံးဝစကားမပြောဘူးဆိုပြီးတော့မျက်လုံးစုံမိတ်ပြီးတော့မှအဲ့လိုတတ်မှတ်ဖို့မလိုသလိုဘုရားငါ့ကိုစကားပြောတယ်တကူဆိုဘုရားခင်ငါ့ကိုစကားပြောတယ်ဆိုပြီးတည်ချာနှုတ်ကပတ်တော်နဲ့လည်းမဟုတ်ဘုရားနဲ့လည်းအချိန်ယူထားခြင်းမဟုတ်ဘဲနဲ့စိတ်အထင်နဲ့အားရကနေကြားတတ်တဲ့ထင်ရောက်ထင်မှားအတန်တွေနဲ့ဆိုလည်းအချိန်မရွေးလွဲမနိုင်ပါတယ်ဒါကြောင့်မလို့နံဝိညာဉ်ဘုရားသည်ကျွန်တော်တို့ကိုစကားပြောတဲ့အခါမှာကျွန်တော်တို့ရဲ့အတွင်းဝိညာဉ်တွေကနေစကားပြောတယ်သူရဲ့နှုတ်ကပတ်တော်တွေကစကားပြောတယ်မြင်ရတဲ့ဖန်ဆင်းခြင်းတွေကတော့၎င်းကြားရတဲ့နှုတ်ကပတ်တော်တည်တည်ခံချက်တခြင်းတွေအဖြစ်တော့၎င်းတစ်ခါတလေလိုအပ်လို့ရှိရင်နားထဲကနေတိုးညင်းသောအတန်လေးနဲ့ဘုရားသခင်စကားပြောတတ်ပါတယ်ဘုရားသခင်ရဲ့စကားဟုတ်မဟုတ်ကိုတော့ကျွန်တော်တို့ကအတွင်းဝိညာဉ်တွေကနေပြီးတော့မှတေချာစစ်ဆေးဖို့လိုတယ်နှုတ်ကပတ်တော်နဲ့တေချာစစ်ဆေးဖို့လိုတယ်ဆုတောင်းပြီးတော့ဘုရားကိုမေးမြန်းပြီးတော့မှ confirmation ယူပြီးတော့မှဝိညာဉ်နဲ့ကရှင်းလင်းခြင်းနဲ့ဘုရားသခင်စကားပြောခြင်းကိုတည်တည်ချာချာသိရဖို့လိုတာဖြစ်ပါတယ်ဘေးကနေကြားတတ်တဲ့မာယွန်းသောအတန်တွေကိုနားမယောင်မဲနဲ့စစ်မှန်သောဘုရားရဲ့အတန်ကိုကြားတတ်တဲ့သူတွေဖြစ်စေပါမည်ကြောင်းဒီနေ့နှုတ်ကပတ်တော်အဖြစ်အနေငယ်ကိုမြတ်ချင်ပါတယ်အရောက်ချင်းစီတိုင်းကောင်းချီးဖြစ်ပါစေ